ကျွန်တော်တို့ရဲ့ဇလန်အစမှာတော့ထန်စုဆိုတဲ့ delivery ပို့တဲ့မိန်းကလေးတစ်ယောက်ကိုမြင်တွေ့ရမှာပါအခုချိန်မှာသူမဟာလူတွေမှတ်မိဖို့ခက်ခဲလောက်အောင်ဝတ်တုံမလေးဖြစ်နေပေမဲ့အရင်ကတော့ဒီလိုမဟုတ်ခဲ့ပါဘူးလွန်ခဲ့တဲ့အတိတ်မှာထန်စုဟာပရိသတ်ပေါင်းများစွာအားပေးရတဲ့နာမည်ကျော် Grow တစ်ခုရဲ့ခေါင်းဆောင်ပါဒါပေမဲ့ director တစ်ယောက်နဲ့ပတ်သက်တဲ့သတင်းမှကြောင့်သူမရဲ့နာမည်ကျော်ကြားမှုတွေတညချင်းပျောက်ကွယ်ခဲ့ရပြီးပရိသတ်တွေရဲ့မုန်းတီးမှုကိုခံခဲ့ရပါတယ်တကယ်တော့ဒါဟာထန်စုရဲ့အပြစ်မဟုတ်ပဲသူမကိုအကွက်စင်တိုက်ခိုက်ခံရတာပါဒါပေမဲ့သူမရဲ့မန်နေဂျာကအစဘယ်သူမှသူမကိုမယုံကြည်ခဲ့ကြပါဘူးဒီလိုစိတ်ဖိစီးမှုတွေကြားမှာထန်စုဟာအာလူကျော်တွေနဲ့မုံတွေကိုအလွန်ကျွံစားရကနေခဏချင်းမှပဲဝါလာခဲ့ပြီးဘယ်သူမှမှတ်မိမရတော့တဲ့အတွက်အမှုပညာလောကကနေပါပျောက်ကွယ်သွားခဲ့ရပါတယ်လက်ရှိမှာတော့ထန်စုဟာ TV ထဲမှာသူမရဲ့ crush ရန်ကြီးကအဖွဲဝင်ဟောင်းမင်းမင်းနဲ့တွဲနေတာကိုကြည့်ပြီးဝမ်းနည်းနေပါတယ်ငါရဲ့ crush ရန်ကြီးတောင်ငါ့ကိုမယုံဘူးပဲဆိုပြီးတွေးရင်စိတ်ညစ်နေတော့ delivery order တစ်ခုထပ်တက်လာပါတယ်ထန်စုလည်းဖြစ်เสียရှိတာဖြစ်လာခဲ့ပြီးပဲအခုတော့ဝမ်းစာအတွက်ဒီလုပ်ကိုဆက်လုပ်ရမှာပဲဆိုပြီးအစားတောက်သွားပို့ခဲ့ပါတယ်နောက်တစ်ခါမှာတော့နာမည်ကြီး entertainment company ပိုင်ရှင်ဟွမ်ကိုမြင်တွေ့ရမှာပါသူဟာထန်စုဖွဲ့ဝင်ဟောင်းမင်းမင်းရဲ့ fan တစ်ယောက်ဖြစ်လို့သူမပုံကိုအမြဲဆောင်ထားသူပါထန်စုအစားတောက်သွားပို့တဲ့အခါအိမ်ရှင်ကဖုံးမကင်တယ်လို့တကားကလည်းပွင့်နေတာနဲ့အထဲဝင်သွားခဲ့ပါတယ်အဲ့ဒီမှာတင်မတော်တဆအစားတောက်တွေမှောက်ကျသွားပြီးမနက်ကလေးကပိုက်ဆာနေတဲ့ထန်စုဟာအကျင့်ပါပြီးအဲ့ဒီအစားတောက်တွေကိုအကုန်စားမိသွားပါတယ်နောက်မှသူမပါလုံးမိလဲဆိုတာတတိယပြီးတောင်းပန်ပါတယ်အစားတောက်တွေကိုစားမိသွားလို့ပတ်စံပြန်ရောပေးပါမယ်ဆိုတဲ့စာလေးရေးပြီးလှည့်ထွက်မှာပဲအိမ်ရှင်ဟော်နဲ့ထိတ်တိုက်တိုးပါတော့တယ်ကွမ်ကထန်စုရဲ့ဘိုက်ကိုကြည့်ပြီးပစ္စည်းတွေခိုးဝှက်ထားတဲ့ထင်ကဘိုက်ထဲကဟာတွေအကုန်ထုတ်လို့អော်ပါတော့တယ်ထန်စုကအကျိုးအကြောင်းရှင်းပြပြီးကိုယ်တိုင်ပြန်ချက်ကျွေးလိုက်တဲ့အခါဟွမ်ဟာသူမရဲ့လက်ရာကိုအလွန်သဘောကျသွားပါတယ်ဟွမ်ကကောင်းပြီးငါမင်းကိုခွင့်လွှတ်ပေးမယ်အခုတော့ပြန်တော့လို့ပြောတဲ့အခါထန်စုကရှင်ကလူကောင်းပဲဒါပေမဲ့ဟင်းချက်ရင်ရှင်းရဲ့အဖရာချက်ပြုတ်ဝစ်စုံကိုပေးသွားအောင်လုပ်မိလို့ရောပေးမယ်ဆိုပြီးအဝိရှော်ဆက်စီသွားခဲ့ပါတယ်အဲ့ဒီမှာအဝတ်တွေအပုံလိုက်ဖြစ်နေတာကိုမြင်တော့ထန်စုကကူညီပြီးအကုန်လျှော်ပေးပါတယ်အဲ့ဒီထဲမှာခောက်ထားတဲ့ poster တစ်ခုကိုတွေ့လို့ဒါပျက်စီးသွားပြီလားလွှင့်ပစ်လိုက်ရမလားလို့မေးတဲ့အခါဟွမ်ကပြေးလာပြီးအတင်းလူယူပါတယ်ဘာလို့လဲဆိုတော့အဲ့ဒီ poster ထဲမှာသူကြိုက်တဲ့မင်းမင်းရဲ့ပုံပါနေလို့ပါထန်စုကကျမခဏအားနေလို့အဝတ်တွေကူလျှော်ပေးတာပါလို့ပြောတဲ့အခါဟွမ်ကသူမကိုကြည့်ပြီးတကယ်တော့ငါကအိမ်အကူအသစ်ရှာနေတာမင်းအဝတ်တွေပါမိပူတိုက်ပေးနိုင်မလားလို့မေးပါတယ်ထန်စုကဒါတွေကအချိန်များကြီးပေးရမှာနော်လို့ပြန်ပြောတော့ဟွမ်ကငါပတ်စံပေးမှလေမင်း delivery တစ်ခေါက်ပို့ရင်ဘယ်လောက်ရလဲလို့မေးပါတယ်ထန်စုက delivery တစ်ခေါက်ပို့ရင်ငါကြက်ပဲရတယ်လို့ပြောလိုက်တဲ့အခါဟွမ်ကအံ့ဩသွားပြီးနေလိုက်တာဗျာကျွန်တော်အလုပ်တွေကအကုန်လုပ်ပြီးတခါတည်းဝန်တရပေးမယ်လို့ကမ်းလှမ်းလိုက်ပါတယ်ထန်စုလည်းပတ်စံများကြီးရမှာမို့ချက်ချင်းပဲသဘောတူပြီးအဝတ်တွေကိုမိပူပါတိုက်ပေးခဲ့ပါတယ်အလုပ်တွေကုန်ပြီးလို့အဝတ်တွေသွားထားတဲ့အချိန်မှာတော့ထန်စုဟာမတော်တဆဟွမ်ရဲ့လှုပ်ဝက်ခန်းထဲကိုရောက်သွားပါတော့တဲ့အဲ့ဒီခန်းထဲမှာသူမရဲ့အဖွဲ့ဝင်ဟောင်းမင်းမင်းရဲ့တပ်ပုံတွေအပြည့်ရှိနေတာကိုတွေ့လိုက်ရတဲ့အတွက်ဒီလူကမင်းမင်းရဲ့ဖန်ကြီးစားပဲဆိုတာသူမသိလိုက်ရပါတယ်ဒါပေမဲ့ပိုပြီးထိတ်လန့်စရာကောင်းတာကသူမရဲ့တပ်ပုံတွေပေါ်မှာများတွေအများကြီးစိုက်ထားတာကိုမြင်လိုက်ရတာပါပဲငါပုံကဒီမှာဘာလို့ဒီလိုအခြေအနေနဲ့ရှိနေရတာလဲဆိုပြီးကြောက်လန့်တကြားဖြစ်နေတော့ဟွမ်ရောက်လာပါတယ်ဟွမ်ကသူ့ရှိုးဝက်ခန်းထဲဝင်လာတဲ့အတွက်အရန်ကိုဒေါသထွက်နေပါတယ်ထန်စုကဒါတွေကဘာလဲလို့မေးတဲ့အခါဟွမ်ကငါဒီမိန်းကလေးအဲ့တော့ထန်စုကိုအရန်မုန်းတာသူကပတ်စံရရင်ဘာမဆိုလုံးမဲ့သူဒရိုက်တာနဲ့ပတ်သက်ပြီးအရှုပ်တော်ပုံဖြစ်အောင်လုပ်လို့ငါရဲ့မင်းပါဒုက္ခရောက်ခဲ့ရတယ်ပြီးတော့သူကရိုင်းလဲအရန်ရိုင်းတယ်လို့ပြောချလိုက်ပါတယ်အဲ့ဒီမှာထန်စုဟာအတိတ်ကိုပြန်တတိယသွားပါတယ်အရင်ကအလုံးမရလို့စိတ်တူနေတဲ့ထန်စုဟာသူမစီလာတဲ့ဟွမ်ကိုအာလူကျော်တွေနဲ့ပြစ်ပေါက်ပြီးရိုင်းရိုင်းဆိုင်ဆိုင်တုတ်ပြန်ခဲ့ပူတာပါအခုတော့ထန်စုဟာငါဝတ်တုံမလေးဖြစ်နေလို့တော်သေးတာပေါ့ငါကိုသူမမှတ်မိလို့ဒါပဲငါသာထန်စုမှန်းသိသွားရင်ငါကိုဒီများတွေနဲ့ပြစ်တက်မှာပဲဆိုပြီးကြောက်လက်တကြားနဲ့အလုတ်ပြီးပြီးမှုကျမသွားတော့မယ်ပတ်စံလည်းမလို့ချင်တော့ဘူးလို့ပြောပြီးအတင်းထွက်ဖို့ကြိုးစားပါတော့တယ်အလောတကြီးထွက်ဖို့ကြိုးစားရင်ထန်စုဟာဟွမ်ရဲ့ဈေးကြီးတဲ့ပန်းအိုးကိုတိုက်မိပြီးခွဲမိသွားပါတယ်ထန်စုဟာငိုယိုပြီးတမင်လောက်တာမဟုတ်ပါဘူးကျမဆင်းရဲပေမဲ့လူလိမ်မဟုတ်တဲ့အတွက်ဒါကိုပြန်ရောပေးပါမယ်လို့ပြောပြီးထွက်လာခဲ့ပါတယ်ဒါပေမဲ့ဆိုင်မှာသွားမေးကြည့်တဲ့အခါအဲ့ဒီပန်းအိုးကသူမမတက်နိုင်တော့အောင်ဈေးကြီးနေပါတယ်အိမ်ပြန်ရောက်တဲ့အခါပန်းအိုးကိုကော်နဲ့ပြန်ကပ်ဖို့ကြိုးစားနေတော့အိမ်လခလာတောင်းတဲ့သူနဲ့တိုးပြန်ပါတယ်အလုပ်လည်းမရှိပတ်စံလည်းမရှိတဲ့အပြင်ပန်းအိုးဘိုးကပါကျွေးတင်နေတဲ့ထန်စုအတွက်လောကကြီးကငရဲခမ်းလိုဖြစ်နေခဲ့ပါပြီ
တစ်ဖက်မှာလည်းဟွမ်ဟာသူ့ရဲ့ဝန်ထမ်းတွေရှာပေးတဲ့အိမ်ကူတွေကိုတယောက်မှသဘောမကျပဲဖြစ်နေပါတယ်သူကထန်စုရဲ့အလုပ်လက်ဆက်သက်ပုံကိုပဲဆွဲလန်းနေတာပါအဲ့ဒီအချိန်မှာပဲထန်စုဟာပန်းအိုးပြင်လို့မရတဲ့အကြောင်းလာတောင်းပန်ပြီးသူမမရှိသမျှပတ်စံလေးကိုလာပေးပါတယ်အခုတော့ဒီလောက်ပဲရှိသေးတယ်ကျန်တာကို9နှစ်10နှစ်လောက်အချိန်ပေးရင်အကုန်ရော်ပေးပါမယ်လို့ပြောလိုက်ပါတယ်ဟွမ်ကထန်စုရဲ့အပြစ်ကင်းစင်မှုကိုကြည့်ပြီးရေမောက9နှစ်ဆိုရင်ဒီပန်းအိုးစေးကပိုတက်သွားမှာပေါ့အဲ့ဒီတော့မင်းအတွက်တရောတစ်ခုရှိတယ်လို့ပြောပြီးစာချုပ်တစ်ခုထုတ်ပေးလိုက်ပါတယ်မင်းကအိမ်မှာနေပြီးအိမ်ကူလုပ်ပြီးငါလာစာကောင်းကောင်းပေးမယ်တစ်လောက်ကို1000ခွဲရမ်းပေးမှာဆိုတော့မင်းပန်းအိုးဖို့ကိုလည်းမြန်မြန်ဆက်နိုင်တယ်လို့နေစရာလည်းရမယ်လို့ကန့်လန့်လိုက်ပါတယ်လာစာ1000ခွဲရမ်းဆိုတဲ့ပမာဏကိုကြားလိုက်ရတဲ့အခါထန်စုဟာအံ့ဩသွားပြီးဘာလို့ကျမကိုမှရွေးရတာလဲလို့ဟွမ်ကိုမေးလိုက်ပါတယ်ဟွမ်ကတော့မင်းကဟင်းချက်တာနဲ့တန်ရှင်းရင်မှာအရန်တော်တယ်လို့ပြောလိုက်ရင်ထန်စုကဘဝင်မြင့်သွားမှစိုးတာကြောင့်မင်းကဝါလို့လေဆိုပြီးဦးကြောင်ကြောင်အကြောင်းပြချက်ပေးလိုက်ပါတယ်ထန်စုလည်းထူးဆန်းတယ်လို့ထင်ပေမဲ့စာချုပ်လက်မှတ်ထိုးဖို့ပြင်လိုက်ပါတယ်ဒါပေမဲ့သူမရဲ့နာမည်ရင်းကိုရေးလိုက်ရင်ဟွမ်ကသူမဟာသူတိုင်းဆိုင်ခဲ့ဘူးတဲ့တော့ထန်စုမှန်းသိသွားမှဆိုတာကြောင့်နာမည်အတူတစ်ခုနဲ့ပဲလက်မှတ်ထိုးလိုက်ပါတော့တယ်စာချုပ်ချုပ်ပြီးနောက်ဟွမ်ကစီကန်းချက်၄ခုကိုထုတ်ပြန်ပါတယ်နံပါတ်1နဲ့14နာရီပတ်လုံးအလုပ်လုပ်ဖို့အဆင်သင့်ရှိနေရမယ်နံပါတ်2အစားအသောက်ကအရသာရှိုံတင်မကပဲကြည့်လို့လဲလှရမယ်နံပါတ်3သူကိုင်းသမျှဘာမဆိုလုပ်ရမယ်နံပါတ်4သူအိမ်မှာထန်စုကအိတ်ခွင့်ရှိမယ်ဟွမ်ကထန်စုကိုများပစ်တာတင်ခိုင်းပြီးသူ့အခန်းထဲကထန်စုရဲ့ဓာတ်ပုံကိုများနဲ့ပစ်ခိုင်းပါတယ်ထန်စုဟာအခြားအလုပ်တွေလိုပဲများပစ်တာမှလည်းအရန်တော်နေတာကြောင့်ဟွမ်ကတောင်ကိုမင်းကတကယ်ကိုအံ့ဩဖို့ကောင်းတာပဲလို့ချီးကျူးလိုက်ပါတယ်တရက်မှာထန်စုကဟွမ်အတွက်မနက်စာပြင်ပေးနေတော့ TV ထဲမှာသူမရဲ့ crush ရန်ကြီးနဲ့ဟွမ်ရဲ့ crush မင်မင်တို့အတူတူပါလာတာကိုမြင်လိုက်ရပါတယ်။နှစ်ယောက်လုံးကသူတို့ရဲ့ crush တွေကိုကြည့်ပြီးပျော်နေတော့မှပဲမင်မင်ကလူအများရှိမှရန်ကြီးကိုလက်ထပ်ခွင့်တောင်းလိုက်ပါတော့တယ်။ရန်ကြီးကလက်မခံချင်ပေမဲ့လူအများရှိမို့လို့ please လို့ပြောလိုက်ရပါတယ်။ဒါကိုမြင်လိုက်တဲ့ဟွမ်ကဒေါသကြီးနဲ့သူကင်ထားတဲ့ပကံကိုလွှတ်ချလိုက်ပါတယ်။ထန်စုကမှောက်ကျသွားတဲ့ပကံတွေကိုလာသိမ်းတဲ့အချိန်မှာသူမရဲ့မျက်ရည်တွေကိုဟွမ်ကတွေ့သွားပါတယ်။ဟွမ်ကဘာလို့ငိုနေတာလဲလို့မေးတဲ့အခါထန်စုကလာမင်းကြီးကိုအရန်ချစ်တဲ့မိန်းကလေးတယောက်ရဲ့ပုံမြင်ကိုတတိယလို့ပါလို့ဖြစ်ပါတယ်။အဲ့ဒီမိန်းကလေးဟာသူမနဲ့လာမင်းကြီးမင်းသားလေးကဘယ်တော့မှစုံနိုင်မှာမဟုတ်မှန်းသိပေမဲ့တစ်ချက်လောက်လေးမြင်ရဖို့အတွက်အကြောင်းပြချက်အမျိုးမျိုးနဲ့မင်းသားရှိကိုလာတတ်တယ်လို့ပြောပြပါတယ်။ဟွမ်ကဒါကရေးစရာမဟုတ်ပါဘူး။တယောက်ယောက်ကိုချစ်တဲ့စိတ်ကိုလူတိုင်းကလေးစားပေးတဲ့လို့ပြန်ပြောတဲ့အခါထန်စုဟာဟွမ်ရဲ့နှွေးထွေးတဲ့စကားလုံးတွေကြောင့်အာကူတကြီးနဲ့အုံငိုပါတော့တယ်ဟွမ်ကထန်စုကိုတရှူလန့်ပေးတဲ့ပုံစံကထူးဆန်းပေမဲ့ထန်စုကတော့အားရပါရနှက်ညစ်ပစ်လိုက်ပါတယ်ဟွမ်ကမင်းကခဏလေးပဲချစ်ဖို့ကောင်းတာပါလားလို့ခနဲ့လိုက်ပါသေးတယ်စိတ်ညစ်သွားတဲ့ထန်စုက TV ကိုပိတ်လိုက်ပေမဲ့ဟွမ်ကမင်းမင်းကိုစက်ကြည့်ချင်တာကြောင့်တာစီရင်နှစ်ယောက်သားလုံးထွေးပြီးတယောက်ပေါ်တယောက်လဲကျသွားပါတော့တယ်အနီးကပ်ကြည့်မိတဲ့အခါထန်စုရဲ့မျက်နှာကအတော်ထန်စုနဲ့ဆင်နေတာကိုဟွမ်ကသတိထားမိသွားပါတယ်။ဒါပေမဲ့မဖြစ်နိုင်ပါဘူးဆိုပြီးအတွေးကိုဖြောက်ကထန်စုကိုတွန်းထုတ်ပြီးအခန်းထဲကထွက်သွားပါတယ်ထန်စုလည်းတော်သေးတာပေါ့။သူငါ့ကိုမမတ်မိသွားလို့ဆိုပြီးတပြင်းချနိုင်ခဲ့ပါတယ်။နောက်တစ်ခါမှာတော့ညဘက်ဈေးဝယ်ပြီးပြန်လာတဲ့ထန်စုကိုအဆောင်တွေကတခိုးထင်ပြီးလိုက်ဖမ်းတာကြောင့်ထန်စုဟာပြေးရင်လွှာရင်ခြေထောက်နာသွားပါတယ်။အဲ့ဒီအချိန်မှာဟွမ်ရောက်လာပြီးဒါငါရဲ့အိမ်ကူတစ်ပဲနောက်ဆိုသူ့ကိုဘယ်သူမှမတားနဲ့လို့အမိတ်ပေးလိုက်ပါတယ်ဟွမ်ကနာနေတဲ့ထန်စုကိုပွေ့ချီဖို့ကြိုးစားပါတယ်ထန်စုကဘောကျမကအရန်လေးတယ်တော့မပင်ပန်းဘူးလားလို့မေးတဲ့အခါဟွမ်ကကိုကယောက်ျားပဲယောက်ျားတွေကဘယ်တော့မှမပင်ပန်းဘူးလို့ကြွားလိုက်ပါတယ်တကယ်တမ်းကျတော့ဟွမ်တယောက်ထန်စုကိုမနိုင်မနှင်းနဲ့အရန်ကိုရုန်းကန်နေရရှာပါတယ်လမ်းလျှောက်တာကဘလောက်တောင်နှေးလဲဆိုရင်လမ်းဘေးကအမျိုးသမီးတယောက်ကတောင်သူတို့ကိုကြွတက်သွားတဲ့အထိပါပဲအိမ်တကားဝရောက်ခါနီးမှာဟွမ်ရဲ့အားတွေကုံသွားပြီးနှစ်ယောက်သားလဲကျသွားပါတော့တယ်ထန်စုကအတင်းထားဖို့ကြိုးစားရင်းဟွမ်ရဲ့အပေါ်ကိုထပ်ပြီးလှဲကျပြန်ပါတယ်ဟွမ်ခတ်များကျေးဇူးပြုပြီးငါ့ကိုမတက်ပါနဲ့တော့ဖြည်းဖြည်းချင်းပဲထားပါလို့တောင်းပန်ရတဲ့အထိဖြစ်သွားပါတော့တယ်ဟွမ်ရဲ့အပေါ်ကိုထန်စုထပ်ပြီးလှဲကျသွားတာကြောင့်ဟွမ်ခတ်များလမ်းတောင်မလျှောက်နိုင်တော့ပဲထန်စုကပဲသူ့ကိုအခန်းထဲအထိတွဲပို့ပေးခဲ့ရပါတယ်ထန်စုဟာဟွမ်ကိုတညလုံးအနားမှာနေပြီးအကောင်းဆုံးပြုစုပေးခဲ့ပါတယ်မနက်လင်းလို့ဟွမ်မျက်လုံးပွင့်လာတဲ့အခါသူ့အနားမှာအိပ်ပျော်နေတဲ့ထန်စုကိုကြည့်ပြီးသူငါအပေါ်ဒီလောက်တောင်ဂရုစိုက်တာလားဆိုပြီးစိတ်ထဲမှာအမှတ်တွေပေးလိုက်မိပါတယ်ခဏကြာတော့ဟွမ်ရဲ့လက်ထောက်ကရောက်လာပြီး boss ဒီနေ့ boss ရဲ့အမေစီစဉ်ပေးထားတဲ့ blend တဲရှိတယ်နော်လို့လာတတိပေးပါတယ်ဟွမ်ကမသွားချင်ပေမဲ့အတင်းအကျပ်သွားရမယ့်အပြင်ထန်စုကိုပါအဖော်ဖြစ်ခေါ်သွားခဲ့ပါတယ်
ဒါပေမဲ့ blind date လုပ်မဲ့မင်းကလေးကတခြားသူမဟုတ်ပဲထန်စုတို့အဖွဲ့ရဲ့တတိယမြောက်ဖွဲ့ဝင်ဟောင်းလီဆိုဖြစ်နေတာကြောင့်ထန်စုတယောက်ထိတ်လန့်သွားပြီးထွက်ပြေးဖို့ကြိုးစားပေမဲ့ဟွမ်ကအနားမှာပဲအတင်းထိုင်ခိုင်းထားပါတယ်ဟွမ်မှာမျက်နှာမမတ်မိတဲ့ဝေဒနာရှိနေတာကြောင့်လီဆိုကိုတောင်မမတ်မိပဲမိတ်ဆက်ခိုင်းနေလို့လီဆိုကအံ့ဩသွားပါတယ်နောက်မှဓာတ်ပုံနဲ့တိုက်ကြည့်ပြီးမင်းမရဲ့တငယ်ချင်းပဲလို့ပြောမှအဆင်ပြေသွားပါတယ်လီဆိုဟာဟွမ်ရဲ့ဘေးကဝတ်တုံမလေးကိုကြည့်ပြီးတနေရာမှာမြင်ဘူးတလူလိုနဲ့စူးစမ်းနေလို့ထန်စုလည်းမျက်နှာကိုခဏခဏဖုံးနေရပါတယ်ဟွမ်ခဏထွက်သွားတဲ့အချိန်မှာတော့လီဆိုဟာဒီဝတ်တုံမလေးကသူမတို့ရဲ့တငယ်ချင်းထန်စုမှန်းသိသွားပါတော့တယ်ထန်စုကသူမမှာပတ်စံမရှိလို့အိမ်လခါတော့မပေးနိုင်တဲ့အထိဒုက္ခရောက်နေတာကြောင့်ဒီမှာအိမ်အကူလုံနေရတာပါလို့ဖွင့်ပြောလိုက်ပါတယ်လီဆိုကစိတ်မကောင်းဖြစ်သွားပြီးဘာလို့ငါ့ကိုမပြောတာလဲဆက်သွယ်ရေးတွေအကုန်ဖြတ်ပြီးဘာလို့ပျောက်သွားရတာလဲစိတ်မပူနဲ့တော့နေ့ရဲ့အိမ်လခကိုငါပေးလိုက်မယ်လို့ပြောလိုက်တဲ့အတွက်ထန်စုအယံဝမ်းသာသွားပါတယ်ခွန်ပြန်ရောက်လာတဲ့အခါသူတို့နှစ်ယောက်ရင်းနှီးနေတာကိုကြည့်ပြီးငါဝရုံနာခဏသွားတာကိုဘလို့ဖြစ်ပြီးဒီလောက်ရင်းနှီးသွားတာလဲလို့မေးပါတယ်လီဆိုကထန်စုကိုခေါ်သွားဖို့ကြိုးစားပေမဲ့ခွန်ကထန်စုကအယောင်းဝယ်လုပ်လို့ရတဲ့ပစ္စည်းမဟုတ်ဘူးငါတို့မှာစာချုပ်ရှိတယ်လို့ပြောပြီးကာကွယ်လိုက်ပါတယ်လီဆိုဟာစိတ်တူတူနဲ့ထွက်လာရင်းမှာပဲခွန်ရဲ့လက်ထောက်ဂျိုးနဲ့တိုးပါတော့တယ်ဂျိုးရဲ့ချုံမောတဲ့ရုပ်ရည်ကြောင့်လီဆိုဟာတစ်ချက်ကြည့်ုံနဲ့တင်ချစ်မိသွားပြီးလက်ဆွဲနှုတ်ဆက်ရာကနေလက်ကိုလွတ်တော်မလွတ်ချင်တော့ပါဘူးနောက်ပိုင်းမှာထန်စုကဟွမ်မှာမျက်နှာမမတ်မိတဲ့ယောဂရှိနေကြောင်းလီဆိုကိုပြောပြပါတယ်ဟွမ်ဟာသူ့အမေကိုတော့မမတ်မိပဲအိမ်အကူကိုအမေထင်ပြီးဗီဒီယိုကောပြောခဲ့တဲ့အတိတ်ကအဖြစ်အပျက်ကိုလည်းပြောပြလိုက်ပါတယ်အဲ့ဒါကြောင့်လဲဟွမ်ဟာသူမကိုပြောထန်စုမှန်းအခုထိမမတ်မိသေးတာပဲဖြစ်ပါတယ်လီဆိုနဲ့ဂျိုးတို့စကားပြောရင်းထွက်သွားတဲ့နောက်မှာထန်စုဟာလီဆိုကိုလိုက်ရှာရင်းသူမရဲ့ crush ရန်ကြီးရဲ့ post တစ်ခုကိုတွေ့လိုက်ရပါတယ်ရန်ကြီးနဲ့အတူဒီအဆောက်အုံထဲမှာပျော်ပျော်ရွှင်ရွှင်လဲပတ်ခဲ့မှုတဲ့အတိတ်ကိုတတိယနေတော့မှပဲထူးခြားတဲ့တခြင်းတန်တစ်ခုကိုကြားလိုက်ရပါတယ်အဲ့ဒီအတန်နောက်ကိုလိုက်သွားရင်းစတူဒီယိုတစ်ခုထဲမှာရန်ကြီးတယောက်တခြင်းကျင့်နေတာကိုထန်စုမြင်တွေ့လိုက်ရပါတော့တယ်ကဲသူမရဲ့ crush ရန်ကြီးကိုအနီးကပ်ပြန်မြင်လိုက်ရတဲ့ထန်စုတယောက်ဘာတွေဆက်လုပ်မလဲရန်ကြီးကရောဝတ်နေတဲ့ထန်စုကိုမှတ်မိသွားမလားဆိုတာဒီဇလန်ရဲ့နောက်ထပ်အပိုင်းတွေကိုစောင့်မျှော်ကြည့်ရှုဖို့အတွက်ကျွန်တော်တို့ရဲ့ Arden Burmese Recap Channel လေးကိုအခုပဲ Subscribe လုပ်ထားကြပါဦးဗီဒီယိုလေးကိုသဘောကျရင်လည်း Like Share လုပ်ပြီးကူညီပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြမယ်ဗျာ